우리 위생해야 될거 아려. 아, 그거 뼈 빼야 되나? 요놈의 야우소니! 나도 위험해, 걸려봐. 헐다, 야. 모두 위험한 미나인 누가? 나 앞에 망칸 비 라이샤. 아, 시험, 뭐, 치킨, 뭐, 내 때래도. 바로, 내 때라고 쇠란 단단히 야. 와, 아싸싸, 딴데야, 아싸싸, 나 치케레스, 나 미미띠다. 딴데야, 말해, 독하리, 냐, 욕해비비. 미국인이 미생이나 니우라고. เดี๋ยวเส้นหน้าเนี่ยก้าวนี่แหละ6ใบป่ะนี่แหละเนี่ยป่ะกูอยู่เส้นหน้าไปอยู่เนาะไอ้โมดีวีဆိုတဲ့កောင်မှာအဲ့ရတယ်ဘုံဘုံလဲနေရနေဒီလိုဖြစ်လို့လဲနေလဲဖြစ်လာတယ်မသိပါဘွာဆရာရဲ့ကျွန်တော်တို့ကစားဖို့တောက်ဖို့တော့ပဲအုံတော့ကရှိတာနေဟုတ်ကိုဆရာလုံးစဉ်းစားတွေးခေါ်ကြံစားနိုင်တဲ့အုံတော်မျိုးမှာမပါလာတာဆရာရဲ့ဟရာဟရာ นี่ง่าเอาเหมี่ยวดุลุเป็นดุลุเนี่ยงี้ก้าวช่างหมูไม่จู้ซาเนี่ยแม้ไอ้สึกแกลงเนี่ยง่าหนีซูญญ่นไปไม่ตั้วเปียวเลยอ่ะเนาะมึงรู้ซาแต่ตอกแต่ๆส่วนยินซินซาแต่อ่ะแม้ง่าค้านน่ะโหลดแต่อ่ะเนาะเฮ้ยง่าเปียวจ้าล่ะเฮ้ยเปียวเปียวโหมาเสียไม่เลยเลยเสียเปียวน่ะจ้าล่ะแหละกูเสียง่าบ่าเปียวเลยเฮ้ยอู้ โซดาเวเสียชินซาสุโลงาชินซานี่ดาลิโมดีวีจองชินซานี่ดาไอ้ชินซาတော့မင်းပါပြရအောင်ဟောเสียရတယ်ကျွန်တော်အเจ้าမိရနေတော့ပုံကောမဟုတ်တာเสียတိကျင်เสียကြီးအိုးအောင်ဖောင်သွားမေးစီဟောဒီကောင်ငါ့တော့ပြန်လာခိုင်းငါစားပြီးကောင်နေကောင်နေတော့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 တောင်းညွေအခုမင်းတိကျင်နေတဲ့ကိစ္စဒီကောင်နေမသိပါမယ်ငါသိခဲ့ပြီကွာဟောတိနေအမြန်ပြောတော့เสียကြီးဟာအခုကျွန်တော်အဲ့โมดีวีဆိုတဲ့ကောင်မှမသိလို့မကြည့်
ိုးဒေဝီဆိုတဲ့မိန်းကလေးအခုလို့တက်တာနေတာတခြားကြောင့်မဟုတ်ဘူးတို့ရွာကိုရောက်နေတဲ့အဲ့ဒီအာကမိန်းကောင်ဆိုတဲ့ကောင်လေးကြောင့်ဒူဒူဖြစ်နေတာကွာပြီးတော့တောင်းညွန့်မင်းစဉ်းစားကြည့်တို့ကုသဘုံကနည်းနည်းတော့ထူးကြတယ်ကွာတို့ကုသဘုံကုသနီးဟာတို့အရင်တော့ပါကွာအိစ္ဆသရတန်လုံးပိုင်ရှင်စေးစရာကြီးကုသဘုံနဲ့တထရာတဲ့ပဲကွာအဲ့တော့သူ့လက်ထက်မှာဒီဓာတ်လုံးရှိရင်ရှိမရှိရင်အခုသူတို့သွားမဲ့ခရီးလမ်းမှာအဲ့ဒီဓာတ်လုံးနဲ့ပတ်သက်မှုတွေရှိကိုရှိရမယ်။ဘာပဲဖြစ်ဖြစ်ကွာငါတို့သူတို့နောက်ကိုလိုက်တဲ့ရင်လည်းလိုက်ရမှာပေါ့ကွာ။အဲ့ဒီဓာတ်လုံးကမင်းတို့ငါတို့လက်ထက်ကိုရောက်လာရင်ငါတို့တွေချမ်းသာပြီကွာ။ဟောကျွန်တော်ကဘယ်လိုလက်ရမှာလဲဆရာကြီးရဲ့။ပြီးတော့အဲ့မိုးဒီဝီကိစ္စကလည်းဘယ်လိုလုပ်မလဲ။တောင်းညွန့်ရတယ်ကွာ။အဲ့ဒီကိစ္စကလေမင်းတို့ငါတို့အမြန်ဆုံးတိုင်ပြီးကောင်းတယ်။အမလေးအမလေးတောင်းလိုက်တဲ့ဝရိယတွေစုံပေးတဲ့အောင်လေကင်းစောင့်နေလိုက်ကြတာဟဲ့မပြေခေါ်လားဟဲ့ဟဲ့ဟဲ့လဲနော်ကျွန်မပြောမယ်ကျွန်မအချိန်မလို့လားဘာပြောနေရလဲဘမလေးလွန်လက်နဲ့တွေဟာဘာလို့လက်နဲ့တွေရောဟေးရကျွန်တော်လည်းရန်ရန်သူတွေလာယူရဖြစ်မရောရန်သူတွေလက်ချက်ပြီးလာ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 အယူကောင်လေအမလေးခရောင်ချောက်ချားနဲ့ဘာရပြောနေရလဲနော်အစိုးရရတာရန်သူဝင်လာရင်လေငါတို့အသက်တွေလေဆဲကားပြန်ပြေးပြီးဟဲ့ရောက်ဒီမှာနုလက်နဲ့တွေဟောတော်သေးတာပေါ့ကွာဟဲ့တော်ပါသေးရဲ့လုံမနေနဲ့ဒီနေ့နေရိတ်ခါသွားယူမှာလားရိတ်ခါသွားယူရင်လေရွှေနေအိုးနဲ့လက်ဖက်ချောက်ပါယူလာခဲ့စမ်းချောင်းတဲ့ရေတွေတောက်လို့ရှိရင်အကောလုံးဖျားကုန်နိုင်မယ်ဟုတ်ပါပြီမချစ်စုရဲ့ဟုတ်ပါပြီဟုတ်ကဲ့ပါလုံမနေနဲ့ตวาลุชินะเฉิงเนอคาเนตวาเนาะยัวเรียหลูเรเลไม่ตุ้ยเซินเนโอ้ยัวเรียหลูเรตุ้ยลุชินะต้อเลถั่วเดลุเปียวเนาะจ้าล่ะจ้าเรจ้าเรตีเลตีเรอกงลงเลจ้าเรนาดิเลปูนี่บีตวาร่อเมช่อดีมาหึแม่เลငါပြင်းအော်ဟဲ့ငါပြင်းမင်းနေရလေနမယ်နဲ့လိုက်တော့တော်ပြင်းပါလားနင့်ကိုမျက်နှာသစ်ဆက်ရတဲ့ရှင်းဆက်ရငါရှင်းခိုင်းနိုင်လေဟာ
အမလည်းကြုတ်ကဘာရှင်းရမှာလဲဟဲ့ဘာရှင်းရမှာလဲနင်တို့သွားစေအပေါ်အပါအလေးပင်သွားခိုင်းတာလေပြီးလို့ရှိရင်တောဆောင်နဲ့တောင်ဆောင်နဲ့လည်းတီတီချာချာတောင်းမှန်ခဲ့နော်ဆရာမင်းကောင်ငါတို့တီတီချာမှားထားတယ်ဟဲ့ဟောဟုတ်ကဲ့ပါအမရဆရာမင်းကောင်ပြောတာကိုလည်းသိတယ်အမပြောတာကိုလည်းအခုပဲသွားလုပ်လိုက်မယ်ဟုတ်ပြီလားဒီလိုနေရာမျိုးမှာလူသားတွေနေတဲ့ကြောက်ခုတစ်လုံးရှိနေတယ်အလွန်အော့အော်စရာပါလားဝူတီဝီငါမှာတော့တောအနှံတောင်သွင်းရှာဖွေလိုက်ရတာဒါတော့သစင်ခိုင်တယောက်ပဲငါတွေ့ရတယ်သစင်ခိုင်ကိုအခြေခံပြီးရှာဖွေတော့လေဟိုအကောင်မင်းကောင်ကြောင့်မအောင်မြင်ခဲ့ဘူးတွေ့မဲ့တွေ့တော့လေအလွယ်တကူပါပဲလားဟင်နှစ်ယောက်စလုံးကိုငါအလွယ်တကူတွေ့တာပါအော်တမာတိအားကောင်းကောင်းနဲ့အတိတ်ထံဝင်နေလိုက်တာများကြည်ရနဲ့တင်စိတ်အေးချမ်းလိုက်တာငါမှာတော့စိတ်ကလည်းမတင်းငိမ်တမာတိကလည်းမရအတိတ်ထံကလည်းမအောင်နဲ့တကယ်ကိုရောင်တောင်တောင်ဖြစ်နေရပါလားဒီเจ้าတွေကိုအခုမင်းကောင်သာတင်အစုခံရအောင်ပါတကယ်တမ်းကျတော့ဒါရီယာအကိုချစ်တဲ့စိတ်ကြောင့်ဖြစ်ရတာပါအကိုရဲ့မြမအကိုနားနဲ့ခွန်းလို့ပေးပါလို့တောင်းပန်ပါတယ်ဟောမမူတော်ဗီးဆဲလို့ပြီးသွားပြီပဲဒီဘတော့ကံပြန်တက်ပြီကွာဒီနေ့ကဒီဘွားရဲ့အောင်ပွဲနှလုံးသားအောင်ပွဲအောင်ပွဲပေါင်းမြောက်များစွာကွာသစင်ပြုသမ ्या ကုသိုလ်တွေကိုအမြပေးပါရဲ့တာတို့ခေါ်ပါနော်တာတို့တာတို့တာတို့မူပြုသမ ्या ကုသိုလ်ကောင်းမှုတွေကိုလည်းအမြတန်းပေးပေးပါရဲ့တာတို့ခေါ်ပါနော်တာတို့တာတို့တာတို့လူတွေလူတွေမင်းကောင်ကိုတည်ပြီးတော့ယုံကြည်ကြပါလားငါ့ရဲ့အစွန်ပြတာကြောက်ကူထဲကမနုဿတူသားရိအကုန်အပြင်ကိုရောက်စေမင်းကောင်မင်းကောင်မင်းကငါမရှိတဲ့နေရာမှာငါ့ကိုဒုက္ခပေးသွားပါလားဟင်မင်းအသိအစွမ်းနေထက်နေတယ်ပေါ့လေ။ဟေး။ငါလည်းမင်းကိုအနိုင်ယူလို့ရမယ်နီးတန်း။ရအောင်ငါရှာဖွေပြမယ်ကော။ဆရာ။ဟေး။ဆရာရိတ်ခါလာဖို့တော့မလို့လား။ကျွန်တော်လည်းအစိုးကြီးတွေလာမလို့ပဲဆရာရဲ့။ဟိုမှာလေယောက်ျားသားဆိုလူငပြင်းနဲ့ကျွန်တော်နှစ်ယောက်ပဲရှိတာ။မိန်းကလေးတွေအတွက်လုံခြုံရေးရလဲကျွန်တော်ကစီစဉ်ပေးရသေးတာ။ဟိုအဲ့ဒါကြောင့်နောက်ကြပါပါဆရာရဲ့နော်။အေးပါကွာ။မင်းကလို့လုပ်ပြီးတော့လေငါဘုတ်ကြီးစိတ်ချတာပေါ့ကွာဟုတ်ဘူးလားဆရာရဲ့ကျွန်တော်ကလေဆရာရဲ့အိမ်မှာနေရဆရာကျွေးတဲ့ထမင်းကိုစားတာဆရာကကျွန်တော်ဘုံမှာကျေးဇူးတွေအများကြီးရှိပါတယ်ဆရာရဲ့ဒီချိန်မှာဂယူးမဆိုင်ရင်ဘယ်ချိန်သွားယူဂယူးဆိုင်ရမှာလဲခေါ်စားခေါ်စားမင်းတို့တော့အတူတူရရနေပြီနော်ဟုတ်ဒါနဲ့ဆရာ
မချစ်စုကမှားလိုက်တယ်ဗျရင်နွေးကြိုတောက်ဖို့ရအတွက်ရင်နွေးဦးလေးယူခဲ့ပြီးပါအောင်နဲ့ဆန်းချောင်းလေးရရေစိမ်းလေးကိုတောက်လို့ရှင်ဖျားမှာဆိုလို့ဆိုပဲအေးပါဒီကိစ္စရဲ့အားလုံးတောက်ဆင်ပေးလိမ့်မယ်ကွာအခုလည်းရိတ်ခါတော့ဒီကောင်သွားဆစ်စီနေရကွာခင်ဗျာငါမြုပ်ခဏတော့လိုက်ဦးမယ်ဟာဆရာဆရာမြုပ်ပြန်ပါဆိုတော့ကျွန်တော်တို့ကမဟုတ်ဘူးလေကွာမောင်မင်းကောင်ပြန်လာမှသမီးလေးရဲ့စိတ်ကူးလို့ရမှာလေဟိုမြို့မှာရှိတဲ့အလုပ်တွေကကြာကြာလုပ်မဖြစ်ဘူးကွာတော့မှဖြစ်မှာမသိဘူးလေဆရာရဲ့ဆရာမြို့အပြီးပြန်မယ်ထင်နေရပေါ့ခေါ်စားငါသမီးလေးတယောက်ထပ်ပြီးတော့မလာကွာမင်းရလေဒီမှာရအရေးကြီးတာငါမရှိတဲ့အချိန်မှာငါသမီးလေးတိဆာဆောက်ချက်ဟုတ်ပြီလားနော်ဟောဆရာရဲ့အဲ့ဒီအတွက်ကတော့ကျွန်တော်ကိုအထူးတလင်မှရမလို့ပါဘူးဆရာရဲ့သမီးရလေကျွန်တော်ရဲ့ညီမလေးပါပဲဆရာရဲ့သမီးလေးကိုလေဘလူးအန်ဒီယယ်တွေပဲလာလာကျွန်တော်ကလေအသက်နဲ့ရင်ပြီးကာခွဲဆောင်ရှောက်မယ်လို့ဂရီပေးပါတယ်မိမကဂရီဒီကိုအရေးကြီးတယ်ကွာမိမကဂရီဒီလို့ရှိရင်ငါတပွဲမွေးရကျွန်နှက်တာပေါ့ကွာဟင်ဟုတ်ကဲ့ပါဆရာရဲ့ကျွန်တော်ကလည်းလေဆရာရဲ့ကျေးဇူးတွေကိုအခွင့်အခါရှိတော့ကျွန်တော်ကကျေးဇူးပြန်ဆက်ချင်တာအဲ့ဒါအခုရေးရတော့လေဆရာရဲ့ကျေးဇူးတွေကျွန်တော်ကကျေးဇူးဆက်ပါဟုတ်ပါပြီဆရာဟုတ်ပါပြီဟုတ်ပါပြီကဲငါတော့တော့မယ်လိုအပ်တာမှန်တယ်မြတ်အောင်ငါတာဝန်မှာခဲ့တယ်ဟုတ်ပြီလားဟုတ်ကဲ့ကြတော့မယ်နော်ဟုတ်ဟုတ်ဆရာလန်းလုံးထမ်းလာတဲ့တောင်ဝင်တစ်ချမ်းအခုမှပဲညော့သွားတော့ဗျာဗျာဗျာဘလို့ဘလို့ကိုမင်းအောင်ကိုမင်းအောင်ဒီခီးကိုစားထွက်ကြရအောင်ကိုမင်းအောင်ရဲ့စကားတွေဟန်ပန်မှုတွေတော်တော်လေးထူးဆန်းနေတယ်ဗျာဟိုတချို့လူတွေဆိုဗျာဟိုကို့ရန်လာပြုတ်တဲ့သူတွေကိုဒေါသထွက်ရတာနဲ့စိတ်တို့လိုက်ရတာနဲ့ကိုမင်းအောင်ပုံစံကိုကြုတ်ကြည့်နေတာဒေါသလည်းမထောက်စိတ်လည်းမထောက်မထောက်ငါတို့ကဒီခီးကိုစားလာတဲ့ရန်သူလာရှာတာလေးကွာစိတ်တို့ပြီးဒေါသထွက်နေမယ်ဆိုရင်ကိုလိုချင်တဲ့ပန်းနိုင်ဘလို့လို့ရောက်ပါမလဲအခုဆိုရင်ရန်သူတွေဘယ်ရက်ကလာလဲဆိုတော့ငါခတ်မှန်းလို့ရပါရဲ့ဟုတ်သေးလေကိုမင်းကရန်သူကအရက်လေးမျက်နှာလာတာလေကိုမင်းကအဲ့လားဘလို့လို့ပြောသိတာသူတို့ကအခုအထိနာသွားပြီလေကွာအထိနာသွားတဲ့တလိမ့်ဆန်နေဆိုတော့ခြေတိုင်ကိုပြန်တက်ကြတယ်ပဲလေအဲ့တော့သူတို့လာတဲ့ရက်ကိုငါခတ်မှန်းလို့ရပြီကိုမင်းကပြောပြလို့ကျုပ်ရှင်းတော့ရှင်းတယ်ဗျဟိုဒါမဲ့ဗျာဟိုသူတို့ကမျက်နှာဖုံးနဲ့အုပ်ထားတယ်ဆိုတော့သူတို့ဘယ်သူဘယ်ဟွာဆိုတော့ကိုမင်းကဘလို့လို့ပြောခတ်မှန်းနိုင်မှာတော့မကောင်းတာလုပ်တဲ့လူမှန်သမျှဘယ်တော့မှသူတို့မျက်နှာကိုရှေ့မထွက်ဘူးကွာအေးအဲ့လိုပဲဒီဒူးစရိုက်လုပ်ငန်းတွေကိုဆက်ပြီးလုပ်နေအောင်မယ်ဆိုရင်လေသူတို့ရဲ့မျက်နှာဖုံးတွေကိုချွတ်မှာမဟုတ်ဘူးအဲ့တော့ငါတို့ကပဲရအောင်ချွတ်ပေးရမှာအဲ့တော့သူတို့လာတဲ့ရက်ကိုသူတို့ပြန်သွားတဲ့အတွက်သူတို့ရက်ကိုငါတို့လိုက်ရလိမ့်မယ်ကိုမင်းကောင်ကိုကြုတ်တကယ်လေးစားတယ်ဗျာမချီးကျူးပဲနဲ့မနေနိုင်ဘူးဗျာကိုမင်းကောင်ကလေပြေးကြည့်တာတဲ့တွေးကြည့်တာသိမ့်မှန်တာဗျာဒီတဲ့ပို့ပြီးတေချာတော့သူတို့သွားနောက်တော့လိုက်ရအောင်အပြင်းဒီမြစ်ဒီမလာနိုင်ဘူးကွာတော်မိုင်တော်မိုင်ဗျာကျွန်တော်တို့ရဲ့ဂရီတိုင်းလာရောက်ဆက်တာချင်းဖြစ်ပါတယ်ဒီတက်မခအောင်မြင်လေ
ကျွန်တော်တို့တောပိုင်တောင်ပိုင်မင်းယူလမ်းရောက်ဆက်တာပါအောင်မယ်ကျွန်တော်တို့အကူကြီးစောက်ချောင်းမတာပါစားရကန်ကြုံတော့ဟုတ်စိတ်ပြားဆွဲတာပဲရထဲရွာတယ်မသွားလို့လူကစိတ်ညစ်နေ။ရင်ငယ်တုန်းရည်တွင်းနဲ့ကြာတာတော့ဟန်ကြတာပဲကွာ။ကဲတောဆောင်နဲ့တောင်ဆောင်နဲ့ကြီးခမည်းအငွေပဲစားတာဆိုတော့ဟိုကျုပ်ကိုအတွေ့လေးတော့စွတ်ပါနော်။မတော်တာကြောက်လွတ်ပြီ။အရာတာရှိတယ်အဲ့ဒီကလေးကိုဘွားမလေးရေတိကြီးတပါလာရက်နေတယ်ဟောဟိုတတိစိုးလေးလိုချင်တော့လူဝယ်ပစ္စည်းတွေပြင်ဆင်ပေးပါနိုင်ဗတိလေးယူသွားပေးနော ဒီတသေးစိုးလေးကိုအလုခံတော်မူပါ။တာတုတာတုတာတု။ဤကဲ့သို့စင်္ကြန်သုံးတန်ပြထမ်းပြီးလူတန်းရတဲ့ကုသိုလ်ဒါနတွေကြောင့်နိဗ္ဗာန်ကိုဧကံမှုချရောက်ပါစေ။ခံစားနေရတဲ့ယောဂဘိဗကဥပဒံအလုံးလဲကင်းဝေးကြပါစေ။ကိုယ်ကွင်းနေတဲ့ချစ်သူနယ်လဲအမြန်ဆုံးတွေ့ဆုံပေါင်းဖက်နိုင်ပါစေလို့ဘာရည်တည်းစုတော်မြတ်တာပို့ပါလေသမီးဟုတ်ဘာရည်တည်းဟာသမီးရဲ့ကြောင့်လေအကုန်လုံးသိနေရလားသိတာပေါ့သမီးရဲ့သမီးရဲ့ဟိုးအတိတ်ကဘဝအကြောင်းနေရောလက်ရှိဘဝအကြောင်းနေပါအဘာရည်တည်းသိရဲ့အဲ့တော့သမီးရဲ့အခုခံစားနေရတဲ့တွေ့ကြုံနေရတဲ့တောကတွေဒုက္ခတွေအားလုံးကိုသမီးအေးအေးချမ်းချမ်းနဲ့ကင်းကင်းကွင်းကွင်းနဲ့မနေခြင်းမူလားလူကျင်နာပေါ့လူကျင်နာမဘာရက်တည်ရဲ့တမီးကိုဘာရက်တည်အဆောင်ပေးခဲ့မယ်ကွယ်ယန္တနာ၃ပါးကိုဥထိတ်ထားပြီးတမီးလေးမျက်လုံးမိတ်တာဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဘာရက်တည်ရဲ့ဟုတ်ကျေးဇူးတင်ပါတယ်အားကမင်းကောင်တော်မောင်မောင်မောင်းတို့ကကြောက်ကြီးထဲမှာအားလုံးစီစဉ်ပေးခဲ့တယ်ဆိုပေမဲ့ဟိုမှနေတဲ့လူကနေတာမဟုတ်ဘူးဥသာသူကလည်းရိတ်ခါပို့ပေးနေတယ်ဆိုတော့ဒါပေမဲ့ကို့တမီးနဲ့ကို့တူတူမကြီးရှိနေတော့ကို့မှလည်းတောင်းရှိရှိကိုများများပို့ပေးတော့ကလေးတွေများများစားရတာပေါ့
စုတမင်းလေးကိုတယောက်တည်းထားခဲ့ပြီးတော့ဘာဖြစ်လို့ပြန်လာရတာလဲရိတ်ခါလူလို့လားရိတ်ခါလူဝင်လဲငါလာပို့မှာပေါ့ဟာပြီးတော့မင်းကလေးတမင်းနဲ့တယောက်တည်းလာရတယ်လို့ခွာရိတ်ခါလူတော့မဟုတ်ဘူးဦးလေးရဲ့ဟိုပါလေဟိုညီမလေးမိုးတွေနဲ့ငါပြင်ပျောက်နေလို့အဲ့ဒါအိမ်မများရှိမလားလို့လာကြည့်တာဦးလေးရဲ့မလာဘူးဟာဘယ်သူမှကိုမလာကြဘူးနေစမောင်းငါသိအောင်လဲတည်တည်ချာချာပြောစမ်းမအောင်ပါညီမလေးညီမလေးညီမလေးမိုးတွေဝင်နေငါပြင်ပျောက်နေတည်ချာသွားပြီဦးလေးရဲ့ဟေးဒုက္ခပါပဲဟာဒါဆိုရင်တော့ငါသမီးလေးဒုက္ခရောက်နေပြီငါသမီးလေးဒုက္ခရောက်နေတာကျင်းနေပြီဟာငါသမီးလေးကတခုခုဖြစ်သွားလို့လေငါလည်းတိမ်ပါပဲငါလည်းတိမ်ပါပဲဟာဘလို့လို့ကြမှာပဲဒီလိုဦးလေးရဲ့ဒီနေ့လေဟိုဂူရှိကိုရတဲ့ဤတပါအလူခံဖို့ရောက်လာတယ်အဲ့ဒါညီမလေးမိုးတွေကြီးကလေဟိုတီတီဆုံကတ်ချင်နေဆိုလို့တီတီဆုံထွက်ကတ်တာအပြင်မှာလည်းငပြင်းရစောင့်နေတယ်ဆိုတော့ကျမတို့လည်းလှုပ်ဆရာရှိတာလှုပ်တာဆက်လှုပ်နေတာပေါ့ဟိုအချိန်နဲ့နဲ့ကြံလာလို့မတင်ငေါ့ထွက်ကြည့်လိုက်တော့ညီမလေးမိုးတွေကြီးကငပြင်းမရှိတော့ဘူးလေရဲ့နင်ကမောဟိုဦးသာကျူးရဲ့တပည့်ခေါ်တာလေအဲ့ဒီမှာရှိနေတာပဲမဟုတ်လားตัวอ่ะบ่มาติไล่บูล่ะตูแลไม่ติไล่บูตูอ่ะยิกขาเปลี่ยนอยู่ล่ะอูเลยอ่ะตูเปลี่ยนล่ะโหลเลยโหอันนี้นัวตัวนี้มาไล่ชาจี้ไว้บลูมาชาโลเมียโหไอ้มาเมียชื่อมะล่ะโหลาเปลี่ยนจี้ล่ะนี่โหแล้วไม่ยောက်ล่ะบาบูฮ่าๆบลูมาโกไม่ยောက်ล่ะจาบูทุกข์บาเว้ยบลูเลิกจ๋ามะแลถ้าเกิดจม้าบลูเลิกมะแลอูเลยบลูเลิกหามะแลฮ่ายัวลูดีโหจ้องจาพี่รอยัวซ้าดิอกุญีเนี่ยไล่ชามาบ่เกลละละละသင်ခါညီမလေးဘယ်သွားမလို့လဲမမူတီဗီပြန်မြောက်လာသေးလို့ရှီကိုထွက်ပြီးခဏလောက်မျှော်မလို့ပါမျှော်မယ်ဆိုလို့ရှင်လေအထဲရနေပဲမျှော်ပါညီမလေးရေအပြင်ထွက်မိတဲ့တရားရုတ်တရက်ပျောက်သွားတာဘယ်တော့အံ့ဩဖို့ကောင်းလဲဒီကိစ္စကိုကိုမင်းကောင်တိလို့ရှင်သူ့ရဲ့စကားကိုနားမထောင်ရအောင်ကောင်းလားဆိုပြီးတော့စိတ်မဆိုးခဲ့ဘူးဆိုရင်တော့သူအလုရှုပ်နေမှာသိကြတယ်ညီမလေးရေညီမလေးလည်းလေသူအိမ်ဝဲပြန်ရောက်နေပါစေလို့ဆုတောင်းပါရယ်မတ်မူတီဗီကိုအစမြင်ကလေးကညီမလေးရဲ့အမတယောက်ကိုပြန်တွေ့ရတယ်လို့ခံစားရတယ်အိမ်ပြန်လာဆိုလို့ရှင်လေဒီချိန်တော့ပြန်ရောက်တင်ပြီပေါ့ညီမလေးဘာလို့လဲဆိုတော့တရားထိုင်ပရိစိတ်ရမယ့်အချိန်ကလည်းနီးနေပြီလေအမှန်တိုင်းပြောရရင်သူကိုမင်းကောင်ရဲ့စကားကိုမလွန်ဆန်နိုင်လို့သာဒီမှာလာနေရပေမဲ့သူမနေနိုင်ဘူးထင်တယ်တချို့ကကြတော့ကို့အိမ်တို့ကို့အိယာတို့အယမ်းမက်ကြတယ်။အိယာပြောင်းရင်မအိတ်တက်တာမျိုးတို့အိမ်နဲ့မခွဲနိုင်တာမျိုးတို့ရှိတတ်ကြတယ်လေ။ဒါမှမဟုတ်ညီမလေးရေကိုမင်းကောင်ကလည်းဒီနေရာကိုလိုအပ်လို့ခေါ်ထားတာပဲဖြစ်မှာပါ။ဘာလို့လဲဆိုတော့ဒီနေရာမှာစားဖို့တောက်ဖို့နေဖို့ထိုင်ဖို့အားလုံးကလည်းသူတို့စီစဉ်ပေးထားတာလေ။ကိုကြီးခေါ်သားရဲ့အထင်ပြောရမယ်ဆိုရင်တော့ညီမလေးနဲ့မိုးရီဝီတို့မှာအန်ဒီရဲ့ကြီးရှိနိုင်တယ်ဆိုတော့ကိုမင်းကောင်ကတည်နေပြီသူထင်တယ်။ညီမလေးလည်းအဲ့လိုထင်ပါတယ်။အဲ့ဒါကြောင့်မလို့ကိုယ်တိုင်လည်းဘေးအန္တရာယ်ကြုံမှာကြောက်တယ်။သူ့ကိုလည်းအန္တရာယ်မချရောက်စေချင်ဘူး။မမူဒီဝီတယောက်အင်းကိုပြန်ရောက်နေပါစေ။ကိုမင်းကောင်ပြီးတဲ့အဋိဌံနေလဲပြန်ပြီးဝင်နိုင်ပါစေလို့ဆုတောင်းပါတယ်။ငါတို့ခီးတွင်လာတာတော်တော်ကြီးလဲနှင်လာခဲ့ပြီဆိုတော့ဒီနေ့မှခဏနားအောင်ကွာကိုမင်းကောင်နဲ့တွေ့လိုက်ရင်ထူးဆန်းနေရွယ်ဗျာခဏနေသားမကိုမင်းကောင်ဟိုကိုမင်းကောင်ထွက်လာတဲ့ခီးတိုင်းကလေကိုလိုရာခီးကိုမရောက်မချင်းကိုမင်းကောင်နားလေးနားတာမရှိပါဘူးဗျာ
ဟိုပါလေဟိုကိုမင်းအောင်ထွက်လာတဲ့ခီးကဒီနေရာမှာစုံလာလားအဲ့လိုတော့တီးကြပြောလို့တော့မရသေးဘူးပါဘဝင်းကျင်ကိုအကဲခတ်မှာပဲတီးရမှာအဲ့တော့မင်းဒီမှာခဏနေခဲ့အောင်ဘဝင်းကျင်အခြေအနေလေးကိုငါသွားပြီးအကဲခတ်လိုက်ဟုတ်ပြီလားဟုတ်ဟုတ်လို့ကျင်ငါမလားသူ့လွတ်လိုက်ကိုမင်းကောင်ကြောက်ကဘာကောင်မှမဟုတ်ဘူးဗျကိုမင်းကောင်လှုပ်ဆက်လို့ဒီအများကြီးရှိသေးတယ်ကြောက်တော့နေဒီကောင်ဒီမှာညမကန်းစားမနေဗျာဟာကဲမလားဟဲ့နေဟဲ့လူခမရကောင်တခါတည်းတတ်ပလိုက်လို့ရရယ်နော်ခမရကောင်အတက်မသေးသေးချင်းကြောက်တော့ဒီမှာညံခံကြောက်တော့ခေါ်တဲ့နောက်လိုက်ခဲ့ကိုမင်းကောင်ကြောက်တော့နေဒီကောင်ဒီမှာကိုမင်းကောင်ညခံစရာမလိုဘူးဗျာကိုမင်းကောင်ကိုမင်းကောင်ဟာဟဲ့နေကြားနေရတယ်ဟိုတိုင်နန်းရှင်ဆိုရဲ့လူကမကောင်းစွားတွေကိုလွတ်လိုက်ပြန်ပြီထင်ပါတယ်ဘာလို့ငါ့ကိုအခုထိလိုက်နှောက်ရက်နေလဲမသိဘူးစိတ်ညစ်လိုက်တာဟမ်ဒီအမွှေးနှံသားတွေကဘယ်ရရလာလဲဒီအမွှေးနှံသားတွေအကုန်လုံးကအတူရောင်နေပဲလိပ်ပြာတွေပန်းနေအကုံကဒီမကောင်းဆိုးရတွေဖန်ဆင်းထားတဲ့အတုရောင်တွေပဲငါယုံလို့မဖြစ်ဘူးအရင်တော့လို့သူတို့ရဲ့နောက်ကငါလိုက်ပြီးမျောပါနေလို့မရဘူးယုံဖြစ်ဘူးဟာတိကျတယ်ဒီကုနာကိုသူတို့ရောက်လာပြီထင်တယ်မချစ်စုမချစ်စုရေဟာကိုကြီးခေါ်စားလဲဒီချိန်ဆိုရင်ကိုပြင်းမှာအိတ်နေလောက်ပြီထင်ပါလေကိုကြီးခေါ်စားမချစ်စုမချစ်စုထားပါဦးမချစ်စုရဲ့တဆင်းကလာနှုတ်ဆက်တာဟုတ်တယ်တဆင်းဘုန်းနဲ့ကိုမင်းကောင်နေရမဝပေါင်းများစွာတွေရချစ်သူတွေကိုမင်းရမကြောက်ပါနဲ့ငါညီမရေဒီပလိုချင်တဲ့အဓိကလူဟာညီမမဟုတ်ပါဘူးသူကဟောရီကမိုးဒီဝီလိုချင်တာပါအခုအနေနဲ့မိုးဒီဝီကိုခေါ်သွားပြီဆိုရင်ညီမတို့ကပါအနေမှမရှိတော့ပါဘူးအကူရကဘယ်ကိုသွားမှလဲရင်တဆင်ရောလိုက်လို့မရဘူးလားတဆင်တို့အားလုံးကအရင်တော့အတူတူရှိခဲ့ကြရဲဆိုတော့တိခဲ့ပြီးတော့မှတဆင်အခုလိုတယောက်တည်းနေဖို့ကတဆင်မနေတတ်လို့ပါခဏလေးတိခံပြီးပါအောင်တဆင်ရယ်လုံခြုံစိတ်ချရတဲ့နေရာတစ်တခုတွေ့ပြီးဆိုတော့မှတဆင်ကိုပြန်လာခေါ်မယ်နော်ဟုတ်ပါတယ်ငါညီဟုတ်ပါတယ်ငါညီမရယ်အကူတို့အနေနဲ့ဒီပောက်ကိုလှည့်ပြားနိုင်ဖို့ဆိုတာဒီတနည်းပဲရှိလို့ပါမကြခင်မှာလဲညီမရဲ့အဖေကညီမကိုလက်ပြန်ခေါ်ပါလိမ့်မယ်ဒီမှာသာအေးအေးဆေးနေခဲ့ပါနော်ကဲအခုတို့သွားခွင့်ပြုပါဦးအခုအမအခုအခုအခုတို့အမတို့ကလဲသစင်းကိုတကယ်ပဲထားခဲ့တယ်အခုအမရေမတဆင်းကိုမထားခဲ့ပါနဲ့မရေအကိုရေအမရေတဆင်းမထားခဲ့ပါနဲ့အိမ်မက်နေပါလားအိမ်မက်ထဲမှာအကိုနဲ့အမကအဟိုတယောက်တည်းထားခဲ့တာတဲ့အဖြစ်မအောင်ကျမငါ့ကိုတကယ်ပဲထားခဲ့ရလားမသိဘူးအိမ်မက်ထဲတိုင်းမဟုတ်ပါစေနဲ့ဘာလို့ငါရင်ထဲမှာဒ
တကယ်ထားခဲ့ရလို့ခံစားနေရတာလေဘယ်မှာတိုင်းမဟုတ်ပါစေနဲ့ซาโนနေပါလားငါလေးနင့်ကိုအိပ်ပျော်နေတယ်ထင်တာမချစ်စုလို့ပါလေဗျာတခါလေးအိပ်ပျော်မိပါတယ်အပြစ်တင်ပြီးပြောလို့မဆုံးတော့လူဆိုတာလေအမားနဲ့ဘယ်သူမှမกินဘူးဗျငါနင့်ကိုလေအပြစ်တင်နေတာမဟုတ်ပါဘူးဟဲ့ငါအကြောင်းနေရင်ဖွင့်ကျင်လို့နစ်စီလာခဲ့တာဟိုနင်အိပ်ပျော်နေငါမှရင်ဖွင့်စရာလူမရှိမှဆိုးလို့ပါဟဲ့ဟောမချစ်စုပါကဲလောက်ပါအောင်ဘာလို့ရင်ဖွင့်မအောင်ပြောပါဟိုလေငါအထဲမှာလေတော်တော်အိပ်ပျော်သွားနေတူတယ်သီလားငါအိပ်ရနိုးလာတော့လေတစင်ဆိုင်တောက်ထိုင်ပြီးငုံနေတာဟဲ့ဘာဖြစ်ကြလဲပြီးတော့နင့်ကိုကြည့်တော့လေအေးဆေးဆေးပါပဲဟဲ့နင်အိပ်ပျော်နေရတော့မဟုတ်ပါဘူးနော်မချစ်စုရဲ့ဖះဆူရပါလို့ကြီးမိုးချိုးပြည့်ရပါလို့ကြီးဗျာကျွန်တော်လေအခုချိန်ဒီဒဇက်ကလေးမကိုမအိပ်ပျော်သေးတာမိုးရိပ်ဝီနဲ့ငပြင်းပြောက်ပြီးကြတဲ့ကကျွန်တော်လည်းသတိလက်လွတ်မနေရဲဘူးဗျာညီမလေးတစင်ခိုင်းတာလေတခုခုဖြစ်သွားကြည့်ကျွန်တော်ဆရာကျွန်တော်ကိုတတ်မှာဥဝလာလိုမျိုးလေတောကောက်ကိုခါးစည်းခံမဲ့ထဲမှာကျွန်တော်ဆရာမပဘူးဗျအဲ့ဒါဆိုရင်လေတစင်ခိုင်းကိုအချိုးချောင်းတိရှာမေးကြည့်ပါအောင်ခဲဟိုငါတို့ဘက်ကလုပေးဆရာရှိနေလုပေးလို့ရအောင်ကောက်ခွေဆရာရှိလေကျိုးတင်ကောက်ခွေလို့ရတာဗောဟဲ့အဲ့လောက်လည်းမစိုးရိမ်ပါနဲ့မချစ်စုရဲ့သူတို့သားဖားကလေအခုလိုမျိုးအိမ်မက်ဆိုးတွေမက်တဲ့အဖြစ်မျိုးခဏခဏကြုံနေရတာอ๋อโหล่ะဟုတ်တယ်ကျွန်တော်တိတိလောက်ဆိုရင်တော့ညီမလေးတစင်ခိုင်ရတယ်ငငယ်လေးကလေးอ่ะအဲ့လိုမျိုးအိမ်မက်ဆူးတွေခဏခဏမတ်တယ်အခုဆိုရင်ကျွန်တော်ဆရာပါအဲ့လိုမျိုးအိမ်မက်ဆူးတွေမတ်တဲ့အစင်นี่ဖြစ်နေတာဗျာနောက်ဆိုလို့ရှိရင်ကျွန်တော်ပါအဲ့အိမ်မက်ဆူးတွေမတ်မလားမသိပါဘူးဗျာဩသူဒုက္ခလည်းမသိပါလားဟဲ့ငါတို့လည်းဘေးကနေကြီးကြီးစောက်စောက်ဟာလွယ်ဘာမှမတက်နိုင်ဘူးဟဲ့ဒီဒုက္ခကြီးကနေသူတို့လည်းအမြန်ဆုံးကင်းကျင်းကြပါစေဟဲ့ဣမဂန်သောတစ္ဆာစကားကြောင့်ကျွန်ုပ်ရဲ့အနာမှာရှိနေတဲ့ဘာသက်ရှိယောဂဝေဒနာများသည်တရားကြီးမာတယ်ဆိုပြီးတော့ထင်နေကျလို့မရဘူးနော်မင်းရဲ့အသိတွေမင်းရဲ့အုံမောင်းတွေအဲ့ဒီလိုကင်းမဲ့နေပြီလားကွာမင်းတော့လိမ့်တော့ညောကတတ်မှာတော့ရောက်ငိုးမရလေးပတိုက်ဖဲနဲ့ကောင်းငင်တကူလုံးနဲ့ညို့မိုင်းနေပါလားအစွမ်းတက်တဲ့ဒီလက်စုပ်ကြီးကိုလေအတုံးပြုမယ်ဆိုရင်